ျွန်တော်ကစီကံလိုက်နာတဲ့ကားသမားပါလမ်းပေါ်ကသွားနေတဲ့ကားတွေကိုတခြားကြည့်တယ်တခြားဂရုစိုက်ပြီးလဲမောင်းတာပဲလမ်းသွားလမ်းလာရင်ဖုန်းတုံးတာဆင်ခြင်မှာကားမောင်းရင်လမ်းသွားလမ်းလာတွေကိုလည်းအထူးဂရုပြုပါတဲ့ကြောင့်ဖြစ်သွားနိုင်တဲ့အကျိုးဆက်တွေကိုစဉ်းစားကြည့်ပါ။တင့်နေတဲ့ကိုမရက်တန့်လိုက်ပါနဲ့။တင်းကျန်အကြနဲ့မြမရိုးရာတိုင်းရင်းသားလမ်းလျှောက်ကြံကိုအင်းရလမ်းမှာကျင်းပနေပါတယ်။သူစာလင်းသတင်းပေးပို့ထားပါတယ်ရှင်ဒီနေ့ရဆိုတော့မြမရိုရာတာတကြံရဲ့ကြံချနေလည်းဖြစ်ပါတယ်ဒီခုရောက်ရှိနေတဲ့နေရာကရောင်ရုံမှာကျင်းပနေတယ်အင်းအားလဲလမ်းလျှောက်တကြံမှာလည်းဖြစ်ပါတယ်ဒီနေ့ကြံချနေမှာဆိုရင်မနေ့ကအကြိုနေ့ထက်ဒီလာရောက်နေပတ်သက်သူတွေကတော့ဒီမြင်းတဲ့အတိုင်းပါပဲအဲ့ဒါလမ်းလျှောက်ဆက်နေပတ်သက်ပြီးတော့ပျော်စရာကောင်းပါရဲ့လူမျိုးမီးဘာသာမီးဝင်လို့ပျော်ပါလို့လည်းရတယ်နောက်ပြီးတော့ဒီလမ်းလျှောက်တကြံဆိုတာပို့ပြီးတော့လည်းဟိုဘယ်လိုပြောမလဲတကြံနဲ့ကိုက်ညီလို့လည်းထင်ရပါရှင့်ဟုတ်အင်းအားလမ်းလျှောက်တကြံဒီပထမအဆုံးချင်းကျင်းပဖြစ်တဲ့အတွက်နောက်ပြီးတိုင်းသားမျိုးစုံဖြစ်တဲ့အတွက်ဝင်ရောက်လျှောက်ပြတာပါရှင့်ဟုတ်အင်းအားလည်းဂျိမာတာလည်းကောင်းတယ်အင်းအားခံပေါင်းလည်းရှိရပို့ပြီးတော့တကြံနဲ့လည်းပို့ပို့ပြီးတော့ဒီဆက်တယ်လို့ထင်ရပါရှင့်ဟာဒီစင်နာကြီးလည်းတကြံနဲ့ပတ်သက်ကောင်းကင်စင်နာပေါ့နော်ဒီရကျန်နေလေပုံတွေ့ရတယ်ဟုတ်ရတယ်ဟုတ်ကဲ့ညီမမှုလည်းပြောက်ဟုတ်ကဲ့အဲ့အခုဒီအင်းအားလမ်းမှာကျင်းပနေတဲ့ဒီမြမရွာတိုင်းသားလမ်းလျှောက်တဲ့ကြံဟာဆိုရင်ဒါရန်ကုန်မြို့မှာဖမဆုံးလုပ်တဲ့လမ်းလျှောက်တဲ့ကြံလည်းဖြစ်ပါတယ်ဒီလမ်းလျှောက်တဲ့ကြံမှာဆိုရင်ဒါဇုံ6ဇုံခွဲခြားတတ်မှတ်ပြီးတော့ဒီဘသူမဆိုဝင်ရောက်ရေပတ်လို့ရတယ်တိုင်းသားတွေကိုစားပြုမန္တက်၈ခုနဲ့ဒါတိုင်းဒေသကြီးအစိုးရကိုစားပြုတဲ့မန္တက်တစ်ခုနဲ့စားလို့ထားပါတယ်အဲ့မှာဆိုလည်းဒီစားတောက်တွေဝယ်စားလို့ရအောင်လို့ဒီဆိုင်ကမ်းပေါင်း200ကျော်လည်းဖွင့်လှစ်ထားပါတယ်ဒီတစ်ဖက်မှာတော့ဒီဘသူပဲဖြစ်ဖြစ်ရေပတ်ဆော့စားလို့ရပါတယ်ပိုပြောဖို့ကောင်းတယ်လို့ထင်တယ်နှစ်တွေနောက်နှစ်ဟိုရင်နှစ်တွေထက်လေဒီနေ့ပိုပြောဖို့ကောင်းတယ်အများကြီးဆုံးတယ်ပြီးတော့နောက်တစ်ခုကလူရအရင်နဲ့မတူတော့ဘူးနည်းနည်းပြောင်းလဲလာတဲ့အတွက်ကြောင့်မလို့နောက်တစ်ခုကကျတော့လူရနည်းနည်းစီကန်းရှိလာသလိုပဲဒီနေ့တကြံမှာဆိုရင်ရန်ကုန်မြို့တော်စီမင်းသားယာရေးကော်မတီကနေပြီးတော့ဒီလမ်းလျှောက်တကြံ၅ခုကိုကျင်းပဝင်ပြုထားပါတယ်ဒီလမ်းလျှောက်ကြံ၅ခုကဒီအင်းအားလမ်းလမ်းလျှောက်တကြံရဲ့ပြီးတော့မဟာဗန္ဓုလပန်းချံပြီးတော့ကန်တော်ကြီးပြီးတော့ဥဒမပန်းချံလမ်းလျှောက်တကြံကွာရီဖျားလမ်းမှာရှိတဲ့မြကျွန်းသားလမ်းလျှောက်တကြံတွေပဲဖြစ်ပါတယ်ဒီအများပြည်သူတွေအနေနဲ့ဒါတကြံအတက်နေထီတာလမ်းလျှောက်တကြံတွေကိုသွားရောက်လည်ပတ်လို့ရမှာလည်းဖြစ်ပါတယ်ကျွန်မသူစာနဲ့မှာ